အခုဆိုရင်ခေါ်ကြန္နနာဆိုလော့ဒေါင်းလုပ်ခံရတဲ့အခြေအနေရှိတယ်လူနာ19ဦးနဲ့ကူးစက်ခံရတဲ့အခြေအနေလည်းရှိတယ်ဆိုတော့လက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့မတ်နော်ဆွန်နိုဝိုက်ကိုဆက်သွယ်မေးမြန်းသွားမှာဖြစ်ပါတယ်ရှင့်ခေါ်ကြန္နလန်းမှာဘာသာပေါင်းစုံလေးနေထိုင်ကြရတယ်လူမျိုးပေါင်းစုံနေထိုင်ကြရတယ်ခေါ်ကြန္နလန်းလေးဆိုတာလေးကိုအရင်ဆုံးမျက်စိနဲ့မြင်အောင်လို့အများကိုပြောပြပေးပါလားရှင့်ခေါ်ကြန္နလန်းကတော့ဟိုဟာ BVI လေ BVI မှတ်တိုင်နာမှာအရှိမဟို WND ចောင်းရှိတယ်လေနော်သူအရှိရလန်းပုံမှန်ကြည့်ရင်တော့အရှိရကြည့်ရင်တော့ဟိုပါပေါ့လမ်းရှိတယ်လို့သူချိုတိတ်မထင်ဘူးနေနော်အိမ်နေမရှိဘူးထိတ်ပတ်ပါနေစိုက်ပျိုးရေးနှယုံကြားထဲမှာလမ်းလေးပေါ့နော်ဝင်လာရင်တော့အဲ့လိုတီးပင်စားပင်လေးလေးစိုက်ထားတယ်လို့ပေါ့နော်လမ်းမှာအမိုက်တွေပါရတော့မရှိဘူးပေါ့အမိုက်ပုံးလေးတွေထားထားတယ်ပေါ့နော်အားလုံးကဝိုင်းပြီးတော့လဲအဲ့လိုလမ်းကော်မတီတွေကလည်းအမိုက်တွေပါသူတို့ပါသူတို့ပေါ့နော်ပြစ်ပေးတယ်လို့မျိုးအမိုက်ပုံးတရားဟာလေးတွေလေးတက်တက်ရဲနဲ့စိတ်ချမ်းသာဟိုကောင်းတယ်ပေါ့လမ်းထဲဝင်လာပုံဒီကြောင်းလည်းရှိတယ်ပြီးတော့အတင်းတော်ပေါ့နော် cornerstone အတင်းတော်ဆိုပြီးတော့လဲစာရန်လေးတွေ့ပြီပေါ့နော်ဒီထဲဝင်လာရင်တည်င်းကောင်းနှစ်ချင်းအတင်းတော်ရှိတယ်နောက်ပြီး ANC ရပေါ့နော်အာပေါ့နော်အတင်းတော်ရှိရပေါ့အတင်းတော်၃ခုလောက်ရှိတယ်ပေါ့နော်ပြီးတော့ပုံဒီကြောင်းတစ်ချောင်းရှိတယ်အဲ့လိုမျိုးပေါ့အင်ချီနဲ့ပြီးမိသားစုဦးရေတော့များတယ်မမိအင်တဲ့အင်နဲ့မမိသားစု၂စု၃စုလို့နေရာတွေရှိတယ်အဲ့လိုမျိုးပေါ့နော်အာတဲ့အင်နဲ့မှာအရင်တချို့အိမ်တွေကြတော့လေအိမ်ကြီးတယ်မိသားစုကနည်းနည်းလေးအိမ်တွေရှိတယ်အိမ်ကြီးရတချို့ကအိမ်လေးကြီးနေတိုင်းမိသားစုအရင်များတယ်လေနော်အဲ့လိုအိမ်တွေလည်းရှိတယ်ကြည့်တော့ဟို83မိသားစုပေါ့နော်မိသားစုရဲ့အဲ့လောက်ရှိတယ်လို့ပြောပါတယ်ကိုလမ်းထဲမှာကူးဆက်သူပေါ်လာတယ်ဆိုတဲ့အခြေအနေမှာမမတို့စိတ်ဘလို့ဖြစ်လဲအမတို့ဟိုလမ်းသူလမ်းသားတွေကဘလို့များလုတ်ကင်ဆောင်ရွက်ကြလဲရှင့်အမရဲ့ခံစားချက်ဆိုရင်တော့မစိတ်မကောင်းဘူးစင်ကောင်းဆိုလေကောင်းမလေးတွေပေါ့နော်သူတို့လေးတွေနဲ့စမလေးတွေအဲ့လိုမျိုးပေါ့နော်သူတို့တွေနဲ့အရင်မခင်ပေမဲ့လမ်းမှာမြဲသွားလာပြုံးပြအဲ့လိုရှိတာပေါ့နော်တချို့ကြတယ်နည်းနည်းလန့်သွားတာပေါ့နော်အော်ငါတို့လမ်းထဲမှာအဲ့လိုဖြစ်တယ်ပေါ့နော်တချို့ကြလည်းစိတ်မကောင်းဘူးဒါပေမဲ့မားတို့ကတော့အဲ့လိုကြားတာနဲ့သူတို့အတွက်ဆုတောင်းပေးတယ်ပေါ့နော်အမြဲတမ်းသူတို့အစဉ်ပြေဖို့ပေါ့နော်အသက်သာဖို့နေကောင်းဖို့ပေါ့နော်သူစိတ်တက်မကြဘူးအဲ့လိုမျိုးလည်းမားကဆုတောင်းပေးပါတယ်ပေါ်လာအခုချိန်ကြီးအပြစ်မပြောကြဘူးအခုချိန်ကြီးလေအင်တာစုတွေကိုလေဟိုသူတို့ကိုဟိုဘာမေတ္တာပို့တဲ့လူတွေပဲရှိပါတယ်သူတို့နေကောင်းဖို့ပေါ့နော်အဲ့လိုမျိုးပဲအကုန်လုံးအဲ့လိုစိတ်ပဲထားပါတယ်ညီမလေးလမ်းသူလမ်းသားကြီးဦးစီးပြီးတော့ဘလို့လမ်းကိုဘလို့အခြေအနေနဲ့ဆောင်ရွက်နေကြလဲဘလို့စီမံခန့်ခွဲမှုတွေလုပ်နေလဲဆိုတာကိုလည်းအမတွေးတလို့ပြောပြပေးပါအောင်ရှင့်လော့ဒေါင်းဖြစ်ပြီးနောက်နေ့ကစပြီးတော့ပေါ့နော်ပထမဦးဆုံးတော့တမိုင်းအတင်းတော့ပေါ့နော်ဒီကနေပြီးတော့အားလုံးကိုတော်တော်ပေါ့နော်အကုန်လုံးမိသားစုအားလုံးအတွက်လာလှူသွားတယ်အရင်ကျေးဇူးတင်တယ်သူပြီးတော့လဲပေါ့နော်အဲ့လိုလာလှူကြတယ်နေ့တိုင်းပဲပေါ့နော်အခုဒီနေ့ချိန်ချီပေါ့နော်အဒီနေ့လဲမိုးရွာတယ်မိုးရွာတဲ့ထဲကလာပြီးတော့ပေါ့နော်ပေးသွားတဲ့လူလဲရှိရဲ့အရင်အော်အရင်တည်းကျေးဇူးတင်တယ်သူတို့ကိုလေသူတို့ရဲ့ဟိုစေတနာကိုပေါ့နော်အာနောက်ပြီးတော့အာဒီလိုလာလှူတဲ့အခါမှာပေါ့နော်တချို့ဟိုဥဆောင်တဲ့လူတော့ပိုတိမယ်သူဘလို့ခက်ခဲရှိလဲပေါ့နော်လမ်းကော်မတီတွေပဲပိုတိမယ်သူတို့ဝေးရတဲ့ခါမှာပေါ့နော်ဘယ်အိမ်ကပိုအားနည်းလဲပေါ့နော်အဲ့ဒါတွေကတော့သူတို့ပဲပိုတိမယ်လို့ထင်တယ်ဟုတ်ဒါပေမဲ့သူတို့အရန်တော်ကြတယ်အမတို့လည်းအိမ်အရောက်ထိလာပို့ပေးတယ်အလိုမျိုးပေါ့နော်တော်တော်လေးကိုစီစီလုံးလုံးရှိကြတယ်အခုဟိုသူတို့တော်တော်နေပူပူဆိုလေအရန်ချွေးထွက်မှာတချို့မနေ့ရဆိုရင်ဆက်အိတ်တယ်လို့အကြောမြတ်တာတွေပါတောင်ဖြစ်တယ်ပေါ့စိတ်တောင်မကောင်းလေအဲ့လိုမျိုးရှိရသူအရင်တကယ်စေတနာထားကြတယ်လှုပ်ပေးတယ်လေလူငယ်လေးရောလူကြီးတွေအစားလေအရင်စေတနာရှိတယ်ရုပ်တရက်လော့ဒေါင်းလုပ်လိုက်ရတော့အဲ့ဒီချိန်မှာအလုပ်လုပ်နေရသူတွေလည်းရှိမယ်ကိုယ့်ရဲ့နေစဉ်ဘဝအတွက်ရုန်းကန်နေရသူတွေပါနိုင်မယ်ပေါ့နော်အဲ့ဒီခါကျတော့သူတို့စိတ်ထဲမှာပြည့်လဲတယ်ဆိုပေမဲ့လက်ရှိချိန်နေမှာဘယ်လိုမျိုးတွေရင်ဆိုင်နေရလဲပေါ့အမားတို့အချင်းချင်းတွေပြောဆိုဆက်သွယ်တာမျိုးရှိလားလက်ရှိချိန်တွေလည်းပြောပြပေးပါဦးမဈေးကားတော့တစ်ခါမှလည်းတောင်းဝယ်တယ်အဲ့ဒီနေ့လော့ဒေါင်းဖြစ်တယ်ဆိုရင်မနှက်ဖြန်ဈေးကားလာမှလည်းတောင်းဝယ်တယ်သောဝေတော့အဲအရင်သူအတီးရွက်တရင်လက်ဆက်တယ်နောက်ပြီးအသားငါမှချင်းစာရေးပါဘောအဲ့လိုမျိုးရေပြောတော့အမအဲ့လိုမှာဘူးတယ်တခါအဲ့တခါပဲဝယ်ရတယ်နောက်ပြီးလိုတော့အခုချိန်ချီပေါ့နော်မတို့ဝယ်စားစရာမလိုပေါ့နော်ကိုစားတတ်တယ်ဆိုရင်လေသူတို့လူရှင်တွေရဲ့တဘောအရင်ကောင်းတယ်အမအခုချိန်ချီဟိုဈေးကားလာပါပြီဆိုပြီးတော့လေလာကြောင်ညာအဖတော့တော့ဝယ်မစားဝယ်စားလို့ရှိလာတော့မသိဘူးအမစိတ်ချင်တော့တော်တော်လေးကဘသူမှတော့မဝယ်လောက်တော့ဟိုချင်တယ်ဘာလို့ဆိုအရင်ပြည့်ရှံသွားတယ်လေနော်ဟိုကို့မှာရှိတဲ့အရွက်တွေလည်းရှိတယ်တချို့အသားငါးတွေလည်းလို့ပေးတယ်ပေါ့နော်ကျတူအလူကဆာဟိုကျက်ဥတွေကဆာငါးတစ်တာလေအဲ့လိုမျိုးလည်းပေးတော့လေအမတို့အရင်ဟိုအဆင်ပြေပါတယ်ဟိုဟာဈေးဝယ်စရာတော့မလိုဘူးပေါ့နော်အဲ့လောက်ထိအစင်ပြေအလှူရှင်တွေလည်းကျေးဇူးတင်တယ်လို့ပြောချင်တယ်
ဟုတ်ကဲ့ပါကျမရေစောင့်ရှောက်မှုအနေနဲ့မတို့လမ်းထဲမှာစစ်ဆေးပေးနေတယ်လို့သတင်းကြားပါတယ်ရှင်ပါဒီကျမရေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေစောင့်ရပေးနေလဲအမတို့လမ်းထဲမှာကျမရေနဲ့စောင့်ရှောက်မှုနဲ့ဆရာဝန်အဖွဲ့တွေကဘယ်လိုစောင့်ရမှုတွေလုပ်ပေးနေလဲရှင်ဒီ volunteer ပေါ့နော်ဒီလိုအားပေးတယ်ပေါ့နော်စစ်တပ်သားနဲ့လိုအားပေးတယ်ဟိုဘယ်လူငယ်တွေလူကြီးတွေဝ
mana suai mana Asia mac mana estasenya dua ni betulai lockdown ni dua ni no lockdown ni ya dua dure Asia tu dia jauh jauh terlalu tiap kali mana tak kah mana go jauh jauh ni ที่จังก็บอกดีบีเอ็นซีเว่นเนี่ยบีบีเอ็นซีเว่นเนี่ยบีดูว่าอะไรแต่เด็กเนาะปีนี้เนี่ยเลยไอ้ลูกเวทุลาจุ้ยเดี๋ยวอาชีพเนาะขนาดอาชีพลูกพี่อาตั้งบีอะไรตัวลูกไปเหรอไอ้ตัวที่ไอ้โอ้น้ามาคุณยินดีได้ดูดีตัวเนาะตัวที่กระทำเยอะตัวนี่ตอนเนี่ยเนาะตัวที่จังนี่ไปจ้ะเลยตัวเวทจุ้ยเราไปตัวเอ็กไซต์เนาะคุณนี่ได้ลูกเนี่ยคีบีไปไอ้ไอ้อาชีพไปเหรอအမောဖေ့စ်ဘွတ်ပေ့ချ်ကနေပြီးတော့မှာเนาะဒီခေါ်ချင်တဲ့နဲ့ပတ်သက်ပြီးသတင်းတွေ update တင်ပေးနေတာတွေ့ရပါတယ်ရှင်အဲ့ဒီလိုမျိုးတင်ပေးတဲ့အတွက်ကောဟိုနိုင်ငံတကာဖြစ်ပါစေဒီမြန်မာပြည်နဲ့ဆက်ဘလိုမျိုးကြီးဆက်သွဲလာကြတယ်လူတွေရဲ့အထင်မြင်တွေကိုအမောဟိုထိုက်ရိုက်ဆက်သွဲမှုတွေနဲ့ဘလိုမျိုးကြီးကြားမြင်ရလဲရှင်အားလုံးကြတော့ဟိုအကုန်လုံးအတွက်ပေါ့เนาะဒီယောဂခံစားနေရတဲ့မိသားစုတွေမြန်မာလေးတွေပေါ့เนาะသူတို့တွေအတွက်အဲကောင်မလေးတွေအတွက်ဆူတောင်းပေးတယ်ဒီလမ်းမှာ volunteer ပေါ့နော်လုပ်နေတဲ့လူတွေအတွက်လို့ထူတောင်းပေးရသူတို့အချင်းချင်းလုပ်နေတဲ့လူအချင်းချင်းမှလည်းလူမျိုးမတူတာတွေဘာသာမတူတာရှိရတယ်။ဒါပေမဲ့လူမျိုးကြောင့်ပြန်ဖြစ်တယ်ဆိုတော့လေတစ်ခါမှမကြောက်ဘူးအမလိုလမ်းထဲမှာလေအားလုံးကဟိုဘာသာကိုမကြည့်ဘူးလူမျိုးကိုမကြည့်ဘူးပေါ့နော်လူမျိုးလည်းများတယ်ကရင်များပဲတခြားလူမျိုးတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့လူမျိုးလည်းမကြည့်ကြအားလုံးကပေါ့နော်တရားနဲ့တရားမေတ္တာနဲ့ပဲပေါ့လေမေတ္တာနဲ့ပဲတွားကြတဲ့အခါမှာစင်ပြေပါတယ်ဟုတ်ဒီလိုမျိုးဟိုအဲ့လိုစကားကိုမကြားတာပေါ့နော်လို့မပြောကြဘူးကြည်အဲ့အဲ့လိုမျိုးရှိတယ်အမအဲ့လိုတင်ပေးတော့တချို့အမနဲ့တော့ friend မဖြစ်ဘူးလေနော်တခြားပေါ့နော်သူတို့ရဲ့အဲ့နှလုံးသားကိုနှိုးစော်ခံရတဲ့လူတွေကနေပြီးတော့အဲ့လိုလာပြီးဆက်တွေ့ကြပါတယ်အမလည်းခါမမြင်သူတို့လာလှူတာလေအမမတွေးလိုက်ဘူးပေါ့နော်အမအိတ်ထဲမှာပဲဆိုတော့လေကျေးဇူးတင်ကြောင်းတာအဲ့ရနေထိုင်ရင်းနေသူတို့မှမတွေးလိုက်ဘူးအဲ့လိုမျိုးပေါ့နော်ပြပကတော့အဲ့ဒီလမ်းထဲမှာနေသွားတဲ့အမအီတယောက်ကတော့လာလူပေးပါတယ်ဟိုပါပေါ့အဲ့ဒီလမ်းမှာနည်းနည်းကြီးသွားတဲ့အမပေါ့နော်သူမောင်နှမတွေကနေပြီးတော့လေစိတ်ဟိုလူပေးတယ်နောက်ပြီးတော့ဟိုဟိုဟိုလူကြီးတွေပေါ့နော်အထက်လူကြီးတွေပေါ့နိုင်ငံတော်အကြီးကဲရအဲ့လိုတတော်မတ်တို့အဲ့ဒီအကင်ရေးရဝင်ကြီးရတို့အဲ့လိုမျိုးတွေပေါ့နော်အဲ့ဒါဒီအဲ့ဒီလူကြီးတွေကလည်းလာလူပေးပါတယ်ဟောအဘိအဖွဲ့စည်းတွေပေါ့နော်အသင်းတော်တွေမျိုးစုံပေါ့အကုန်လုံးလာလူပေးပါတယ်ဟောဒီပုဂ္ဂိုလ်ပေါ့နော်မိသားစုအနေနဲ့အဲ့လိုမျိုးပေါ့တို့တယောက်အနေနဲ့လည်းအကုန်လုံးကလာလူပေးပါတယ်ဟောအာမကတော့ဟိုပါပေါ့ဒီမတို့ဟိုပေါ့နော်အားလုံးကလူယူနာရှင်တွေကိုလည်းလေအဲ့လိုဖွဲ့ခြားဆက်ဆံတာမရှိဘူးပေါ့နော်နောက်ပြီးတော့အမတို့ကွာရန်တင်းဝင်နေတဲ့တဘောပဲလေနော်အမတို့ပုံမှန်လည်းလို့ဖွဲ့ခြားဆက်ဆံခြင်းတွေမရှိဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့လူနာရှင်နေကြတော့သူကလူနာလေးเนาะကိုကမေတ္တာပြရမှာပဲကိုကကြမ်းမာတဲ့လူဆိုတော့လေเนาะအဲအဲ့လိုမျိုးတွေမရှိကြဘူးပေါ့เนาะမေဟိုဟာပေါ့မေတ္တာနဲ့အားလုံးပေါ့เนาะနားလည်ပြကြဘူးပေါ့เนาะအဲအဲ့ဒါလေးပြောချင်ပါတယ်ဟုတ်နောက်ပြီးတော့အလူရှင်နေလက်ကျေးဇူးတင်ပါတယ်အခုဆိုရင်လမ်းထဲမှာအလုပ်တော့မရှိဘူးပေါ့เนาะပြောဟိုပြောကြရပေါ့เนาะချစ်ချစ်ပေါ့ငါတို့အလုပ်မရှိတော့ပစ္စံတော့မရှိဒါပေမဲ့စားဖို့တော့ရှိရပေါ့အိမ်ထဲမှာစားဖို့ကြည့်နေရပေါ့เนาะအဲ့လိုမျိုးတွေဆိုတော့လေလူရှင်နေလက်ကျေးဇူးတင်ပါတယ်